မြန်မာပလက်ဖောင်းပြည်သက်ကြီးတို့အတွက်အခုတင်ဆက်ပေးခြင်းရဲ့အကြောင်းအရော့ကိုရိုနာဗိုင်းရပ်စ်ကကွယ်တဲ့ဆိုပြီးတော့အယက်ပြင်းတောက်ခရာကနေအီရန်မှာလူပေါင်း6000အသေးဆုံးတဲ့တတင်းကိုတင်ဆက်ပေးပါမယ်။အီရန်မှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုကြောက်လို့အယက်ပြင်းတောက်သုံးခဲ့တာကြောင့်လူပေါင်း6000နီးပါးသေဆုံးသွားခဲ့ပါတယ်။အီရန်ဟာအရှိ့အလေပိုင်းဒေတာမှာအဆိုးရွားဆုံးယောဂပိုးကူးစက်ခံနေရတဲ့နိုင်ငံဖြစ်နေကသေဆုံးသူလူထောင်နဲ့ချီကူးစက်ခံရသူဟာတောင်းနဲ့ချီရှိနေတာလည်းဖြစ်ပါတယ်။ ဒီအတွက်ကြောင့်နိုင်ငံတွင်ပိုကူးဆက်ခရယာမာကိုကြောက်လန့်ပြီးတော့ပြည်သူတွေကြားဆွေးိတ်မှုတွေလည်းမြင့်တက်နေပါတည်း။အယက်ပါဝင်မှုရှားခိုင်လုံးများလုံးနဲ့အယက်ပြင်းတောက်သုံးခြင်းကရောဂါပိုးကိုအခုကံကာကွယ်နိုင်တဲ့ဆိုတဲ့သတင်းတွေထွက်ပေါ်ခဲ့ပြီးတဲ့နောက်လူပေါင်းများစွာကအယက်ပြင်းပြေတောက်သုံးခဲ့ကြတယ်လို့သိရပါတည်း။ဒီလိုကောလာဟာလာနဲ့မှားရွေးတဲ့ကျမကြီးတဲ့တင်းအမှားတွေကြောင့်အယက်ပြင်းတောက်သုံးခြင်းကနေလူပေါင်းရှာနေချီတို့သေဆုံးပြီးတော့ လူပေါင်းသုံးထောင်ကျော်နီဘာဟာလဲဆေးရုံတရယောက်ကုသမှုခံနေရတယ်လို့အီရန်တရားရေးပြောခွင့်ရပုဂ္ဂိုလ်ဂိုလန်ဟိုစိန်အက်ဆမ်ဘလီကမနေ့ကပြောကြားသွားခဲ့ပါရတယ်။အရေးပေါ်ရောက်လာတဲ့လူအိုရက်ကသိတ်ကိုများလာပြီးတတော်တော့ခံမှန်းထားတဲ့ကိုပို့ပြီးတော့အသက်အန္တရာယ်ကြုံနေရပါတယ်။အရက်တောက်သုံးချင်းကယောဂပို့ကိုမကောက်ခွင့်နိုင်ပါဘူး။ဒါကလူကိုသိစေနိုင်ပါတယ်လို့ဆိုပါရတယ်။ နိုင်ငံပိုင်တဲ့ agency test နှင့်တင်တဲ့ကနေကြေကြက်ထဲမှာဆိုရင်ဒီလိုမဟုတ်မမှန်ကောလာဟာလတင်ပြွေသူတွေကိုလည်းဖန်ဆီးထိန်းသိမ်းထားပြီးတော့တရားဥပဒေနဲ့အညီအေးအေးဆေးဆေးဆောင်ရွက်သွားဖို့ရှိတယ်လို့ဆိုပါတယ် နောက်ပြီးတော့အများပြည်သူလူထုအသက်ဘေးကြုံအောင်ဖြစ်စေမှုကြောင့်ဥပဒေကျုမှုအပြစ်တွေနဲ့အရေးယူသွားမယ်လို့ဆိုပါရစေ။အီရန်မှာဆိုရင်ကိုရိုနာဗိုင်းရပ်စ်ကူးစက်ဖြစ်ပွားမှုကအရှေ့လေပိုင်းနိုင်ငံဒေသအတွင်အဆိုးရွားဆုံးအဆင့်ဖြစ်နေကလူပေါင်း3892ဦးသေဆုံးခဲ့ပါပြီ။ အကြလူပေါင်း6289ဦးကိုလည်းကူးစက်ခံရရပြီးဖြစ်ပါတယ်။မနေ့ကဧပြီလ9ရက်နေ့မှာတော့နိုင်ငံတွင် virus ပိုကူးစက်ဖြစ်ပွားခြင်းကဆက်လို့ပိတ်ထားခဲ့တဲ့ Iran ပါလီမန်ကိုပြန်လည်ဖွင့်လိုက်ပြီးတော့ရောဂါပိုကူးစက်ဖြစ်ပွားမှုအစ်စ်တွေက9ရက်ဆက်တိုက်ရှိလာနေတဲ့အခြေအနေကလည်းပိုကူးစက်ခရရသူကြဆင်းသွားတဲ့ဆွေတဲ့သတင်းထုတ်ပြန်ဖို့ပဲဖြစ်ပါတယ်။ Iran အစိုးရအာနာပိုင်းအမှုတမ်း190ဦးရဲ့သုံးပုံနှစ်ပုံအရေးအတွက်မှာလဲပြီးခဲ့တဲ့ရက်တရက်ကမှကိုရိုနာ virus စပုတ်ကူဆက်ခန္ဓာရျာကြောင့်နိုင်ငံရေးပြောခွင့်ရသူအလီလာရီဂျာနီကဆိုပါတယ်